ယ်ကားလည်းပိုင်တယ်နောက်ပိုင်းကျတော့အဆင်မပြေတော့ဘူးအမေတို့မရှိတော့ကိုယ့်ရဲ့ကိုကအိမ်တော်ဘူးပူးစည်းလို့ဖြစ်သွားတာပေါ့နော်ตาลีตาอีอ่ะทอดปั่นน่ะบ่เนาะไอ้ล่ะก็ตีได้ดีโลเว้ยมะแน่มอเลยคาจ่าย6นาทีทอดจ่ายแล้ว5นาทีโดนูเด้อะล่ะนูเองตะโมกောက်เด้แกพี่ด่าเนี่ยขณะนี้เปลี่ยนเหม็ง6นาทีดองโดเปลี่ยนถะนูตาฉี่ตรงอ่ะซึมเปียเด้นูตาฉี่ตรงอ่ะซาตอกใส่ขึ้นเลยซาตอกใส่ฉี่แล้วซาตอกใส่มาเอาแล้ววนงวยก็တော့ฉี่ด่าบ่เมียด่าดูซ้องว้าพี่แล้วปะสันเนเน่ป้าๆတော့จั่นแก่ด่าบ่กูอ่ะยินตรงอ่ะอเปียมาไม่ถั่วปูด่าเปลี่ยนโลกเนี่ยตึกจั่วဈေးနဲ့ဆိုင်နဲ့ဈေးနဲ့ဆိုင်နဲ့ဆိုတော့ပြင်တော့ကတိတ်မကြွမ်းစမောင်းတော့ခက်ခဲရှိတာပေါ့လမ်းသိမ့်မသိဘူးပေါ့နော်ဂျန်ကုံမနေပြီလမ်းသိမ့်မသိအဲ့လိုပြင်နောက်ပိုင်းကျတော့ထွေးပြင်းနဲ့တော့ကျွမ်းလာတာပေါ့ဈေးနေကမနာဘူးမနာဘူးမလို့ခိတ်မှာပဲနားတယ်ရတယ်မအဲ့ပေါ့အေးရတယ်ထွက်လို့မော်တာရရင်လည်းလိုက်သွားတယ်မရရင်လည်းအိုရှင်ကိုတန်းသွားတယ်ပြမင်းကလေးမောင်းရင်မစည်းကြဘူးလေကာရရင်ကောင်လေးတွေပါတွေ့လို့အော်ကိုသားရလေးတွေဆိုရင်တော့တခါကျရင်ရက်ပေးလိုက်တယ်ကိုနဲ့အဆင်ပြေမယ်ဆိုရင်တော့လိုက်သွားတယ်အဆင်မပြေရင်တော့မာကြီးအဲ့ဘက်မရောက်တော့ဘူးဘာညာအဲ့လိုပြောပြီးတော့ကောင်းမွန်တော့ပြောလိုက်တာပေါ့နော်ဆိုတာပထမတော့ရည်ရချက်မရှိဘူးပေါ့ညီမလေးရဲ့နောက်ပိုင်းကျတော့တားနှစ်ယောက်ရှိတော့အလုတ်လုံးမှဖြစ်မယ်လေအားကြောင့်အလုတ်လုံးတယ်ကမ်းမောင်းတက်တော့ကမ်းမောင်းတက်တဲ့ပညာနဲ့ရှာတာပေါ့ကမ်းမောင်းတာတော့ဒါပဲနည်းနည်းလောက်ရှိစကုနှစ်လောက်တော့ရှိပြီစကုနှစ်လောက်ရှိတို့ကဆုံးပြီလားတို့ကဆုံးပြီလားတောင်းချောင်းမောင်းလားတရားမှမနာဘူးရှင်းပါကျောင်းကားပိုင်မောင်းနေပြောတယ်ကျောင်းကားမောင်းတယ်ဟုတ်တယ်ကျောင်းကားမောင်းတာကကလေးငါငယ်ကောင်လေး9နှစ်တည်းကမောင်းတာ9နှစ်ပြည့်တော့မမောင်းတော့တက်စီလိုင်းကိုကူသွားသေးတယ်တက်စီလိုင်းစမဝင်ခင်နမတ်နဲ့နဲ့မောင်းသေးတယ်နမတ်နဲ့နဲ့မောင်းပြီးမှတက်စီမောင်းတာဟုတ်ပါဘူးဆိုတော့ခက်ခဲဆိုတော့ဘာရှိလဲတက်စီမောင်းလို့ရှိရင်ပထမပိုင်းကတော့ရှိတာပေါ့နော်လူတွေကစကြတယ်ပေါ့နော်နောက်ပိုင်းကျတော့ကိုကခက်တီတီပဲလေအဲ့လိုမောင်းနေတယ်ပဲစင်ပြေသွားပါလေမျိုးသားရှိတော့အဆင်ပြေတယ်မျိုးသားရှိတော့စားတောက်ဆိုင်ခွင့်တယ်လေစားတောက်ဆိုင်ရှိတော့စားတောက်ဆိုင်မှာလုပ်တော့ဝင်ငွေရတော့ရှိတာပေါ့မြဲတာသူဆုံးသွားပြီးတော့ပတ်စံနည်းနည်းပပတော့ကြံခဲ့တာပေါ့ကိုကရင်တော့အပြင်းမမထွက်ဘူးဒါပြင်လောကနဲ့တိတ်မကြွမ်းဈေးနဲ့ဆိုင်နဲ့ဈေးနဲ့ဆိုင်နဲ့ဆိုတော့ပြင်လောကတိတ်မကြွမ်းစမောင်းတော့ခက်ခဲရှိတာပေါ့လမ်းသိမ့်မသိဘူးပေါ့နော်ဂျန်ကုံမနေပြီလမ်းသိမ့်မသိအဲ့လိုပြင်နောက်ပိုင်းကျတော့ထွေးပြင်းနဲ့တော့ကျွမ်းလာတာပေါ့အရင်တော့အိမ်လဲပိုင်တယ်ကားလဲပိုင်တယ်နောက်ပိုင်းကျတော့အဆင်မပြေတော့ဟိုးတစ်ခေါက်ကအက်ဆီဒန့်ဖြစ်သွားတယ်လေအက်ဆီဒန့်ဖြစ်သွားတယ်ဆိုတာမာကြီးမောင်းတာပေါ့နော်တာမီနီယံမောင်းတယ်နောက်ကနေဝင်တိုက်ဝါဝင်တိုက်ဝါတဲ့ကောင်ကိုရှာမတွေ့ရှာမတွေ့တော့အဲ့မှာတော်တော်ယော်လိုက်ရတယ်အဲ့မှာလည်းလည်းပြုတ်သွားတယ်ဘယ်လိုလဲရတယ်35-40လောက်တော့ရှိပြီမာကြီးကဘာကြီးဘာမှမဖြစ်ဘူးမဖြစ်ဘဲနဲ့ဖြစ်သွားတော့ပေါ့ညီမလေးရဲ့အဲ့လိုမျိုးပေါ့အဲ့မှာခက်ခဲဖြစ်သွားတာအနမိုးလင်းဆိုရင်ပဇနာအိုရှင်ဘန်ဒူလာတရာဆင်းအိုရှင်မှာအများတန်းရှိတယ်။အနေ9နိုင်ခွဲဆိုတိမ့်ပြီပေါ့နော်။ဒီကနေကငါဝါတာ။ငါဝါပြီးတော့အောင်မင်္ဂလာသွားပြန်။အောင်မင်္ဂလာသွားပြန်ဆိုတော့မာကြီးလည်းလိုက်ဝါတာပေါ့နော်။အသွားပြန်ဆိုတော့တော်တော်ဈေးရတယ်လေ။အဲမာကြီးလိုက်ဝါလိုက်ဝါတော့ဟိုလည်းရောဖုံးခဏ50ရင်းနဲ့ပေါ့။ဒါလည်းပြောက်ဝါမရှိတော့။အဲ့လိုမျိုးတစ်ခေါက်ခံရဘူးလေ။သူကပခုံးလက်ကလေးတို့ပြီးတော့ပေါ့နော်။ဖုံးနံပါတ်လေးခေါ်ပေးပါဆိုမာကြီးကခေါ်ပေးလိုက်တာ။အဲ့တော့ဖုန်းကိုဆန်ဆန်စကားပြောနေတာနောက်ကျောဟိုဘက်ရောက်တော့ပြီးတော့မတွေ့တော့ဘူးအဲ့မှာကဖုန်းကလည်းပြန်ဝယ်ရအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးခက်ခဲတော့နည်းနည်းတော့ကြုံတာပေါ့ညီမလေးရဲ့စင်ကတော့အစင်ပြေပါလေသူကတော့အစင်ပြေတယ်ဒါနှစ်ယောက်ဒါလေးဒါကြီးကထောက်ပံ့တာပေါ့နော်အင်းလာကသူပြေးတာပေါ့အားကြီးကစားဖို့နဲ့တစ်ခါပြေးစိုက်ပေးရတာပေါ့လူအပ်တဲ့ခါကျတော့ဖြည့်စည်းပေးရတာဒါလေးပဲဒါမျိုးတော့အစင်တော့ပြေးပါတယ်သူကလည်းသူကတော့အစင်ပြေပါတယ်မျိုးတော့ပြေးရတဲ့အချိန်ပါ
တတိယတဲ့အချိန်ကျတော့ကိုယ်သားရည်မြတ်တာပဲကိုကပြန်ကြည့်ရတာပေါ့တတိတော့ရပါတယ်အဲတခါကျရင်အိမ်မာနေရတဲ့အခါကျတော့ပိုတတိယတယ်တယောက်ထဲကျတော့ပိုတတိယတယ်ဒီလိုမျိုးအခုကားဆွဲနေတဲ့အချိန်ကျတော့တတိမရဘူးပေါ့နော်အိမ်ပြန်သွားရင်တယောက်ထဲကျန်တယ်အဲ့လိုမျိုးအဲ့အချိန်ကြီးပဲအဲ့မော်သူမရှိတော့ကိုရဲ့ဟိုကိုကအိမ်အောင်ပူးစည်းလို့ဖြစ်သွားတာပေါ့နော်မချလုံးမမြရပါတော့ငဲကောင်လေးဆိုဆယ်တန်းနဲ့ပဲပြီးသွားတက်ကလူတော့မရောက်လိုက်ချိတ်ကောင်လေးရောက်ရောက်သွားတယ်ဟွာဟွာသူကတတိယနေ့တတိယနေ့တော့ဘုန်းလေးမလုပ်ဘူးလေဘာလဲကြောင်းဆက်မနေတော့အလုပ်ကိုပဲဦးစားပေးလိုက်တယ်ဒီကကြတော့ဒီဘူတောင်ဘုရားလမ်းမှာပဲဘူတောင်ဘုရားလမ်းကုမ္ပဏီတစ်ခုမှလုပ်တယ်ဘလို့နေလုံးပြလဲဆိုမနက်မိုးလင်းတော့ဘုရားတရားတော့လုပ်ပြီးတော့ညဘက်ကြတော့လည်းအဲ့လိုပဲပတိတွေပါထိုင်စိတ်တတိယမှာဆိုလို့ပေါ့နော်မာရီကကျန်တာတော့ဒီညာနေကင်းလေးလေတပိုင်းကျတော့ကားကြီးပဲလှိမ့်ဆွဲတာကားကလေးစမိုးတွေဝင်ရဲတောက်မှာတခါကျရင်အိတ်တယ်ခါကျရင်ဟိုနောက်မှာထားနေအဲ့ဒါတော့လုပ်တယ်တတိမရအောင်တော့နေတာပေါ့ရတော့လဲဘာမှတောင်းတလို့မှမရဘူးဟုတ်တယ်ယုံရတာယုံရတာကိုသားတွေမျက်နှာမငယ်အောင်တော့လှုပ်ပေးအဓိကတော့လုံးနိုင်တဲ့များတော့မာရီကလှုပ်ပေးတာပဲမျက်နှာမငယ်အောင်ဒါဆိုဒါပုံပြဆိုပုံပြအဲ့လိုပေါ့မအေးလမ်းဆက်လိုက်လို့ရှိရင်တော့အဆင်ပြေအောင်တော့လုပ်ပေးမားမငယ်အောင်တော့ထားပေးပါလေအကြီးကောင်နားခိုင်းတယ်အဲ့နင်ကငါ့ကိုနားခိုင်းတော့ငါအိမ်မှာမနေတတ်ဘူးလို့လှုပ်ပဲလှုပ်ချင်တယ်လို့ရတယ်မိလဲဝါမှလာမနားမှာလို့လို့တော့ပြောဘူးတယ်စိတ်ထက်ကတော့မာပါတယ်ညီမလေးမာရီကအခုဟိုဇွဲပေါ်မလျှော့ဘူးပေါ့နော်ကိုသားသမီးတွေငါနားလိုက်လို့ရှိရင်ငါသားသမီးတွေဘာဖြစ်ွားမလဲအဲ့လိုမျိုးပေါ့တွေးပြီးတော့နေ့တိုင်းတော့အလုပ်လုပ်နိုင်အောင်တော့မာရီစူးစမ်းတယ်